အခုတင်ဆက်ပေးမယ့်သတင်းကတော့နိုင်ခင်မှာထုတ်လုပ်တဲ့အင်ဂျီဒီဇိုင်းသတင်းဟာအင်္ဂလန်အသင်းတွေအတွက်ကံမကောင်းကြောင်းဒေးလီမေးသတင်းစာမှာဖော်ပြခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကမ္ဘာကျော်အားကစားပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်တဲ့နိုင်ခင်မှာထုတ်လုပ်တဲ့အင်ဂျီဒီဇိုင်းသတင်းဟာနိုင်ငံကိုစားပြုအင်္ဂလန်အသင်းတွေအတွက်ကံမကောင်းကြောင်
ဒီနေ့ဟာစတင်ထုတ်လုပ်စဉ်ကလည်းဂျာမနီလက်ရွေးစဉ်အသင်းဝှစ်စင်တဲ့အင်ဂျီတစားလေးနဲ့အလွန်တူတဲ့အတွက်ဝေဖန်ခြင်းခံခဲ့ရပါတယ်။အဲ့ဒီအင်ဂျီစတင်ထုတ်လုပ်ခဲ့တဲ့အချိန်ဟာနေဒီနေ့အချိန်ထိအင်္ဂလန်နိုင်ငံကိုစားပြုအသင်းတွေဖြစ်ကြတဲ့အင်္ဂလန်လက်ရွေးစဉ်အသင်း၊အင်္ဂလန်ယူ20အသင်း၊အင်္ဂလန်မြို့သမီးလက်ရွေးစဉ်အသင်းတွေဟာစုစုပေါင်း 13ကစားရမှာ13ပွဲမှာအင်္ဂလန်ယူ20အသင်းကခြေစမ်းပွဲတစ်ပွဲသာအနိုင်ရရှိခဲ့ပါတယ်။လက်ရှိဥရောပမြို့သမီးချန်ပီယံရှစ်ပြိုင်ပွဲမှာလည်းပါဝင်ရှင်ပြန်နေတဲ့အင်္ဂလန်မြို့သမီးလက်ရွေးစဉ်အသင်းဟာအုပ်စုပွဲစဉ်နှစ်ပွဲကစားရမှာလည်းတစ်ပွဲတည်းတစ်ပွဲရှုံးရလက်သာရရှိခဲ့ပါတယ်။ဖြစ်တင်ထုတ်တယ်လီမေးသတင်းစာကအဲ့ဒီရှုံးပွဲတွေအတွက်အင်ဂျီဒီဇိုင်းအသစ်ကိုအပြစ်ပုံ